လုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့ပေါ့နော်အမဲသားဟင်းလေးချက်စားပါမယ်ရှင်ငယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြပါဦးနော်โอเคအမဲသားကိုပေါ့နော်စချက်မယ်ဆိုရင်တော့ကျမတို့ရေကိုဒီချာလေးဆင်အောင်ဆေးပါမယ်ရှင်ပြီးသွားရင်တော့တစ်ခါလဲလုံးပြီးချက်ပါမယ်နော်အမဲသားကိုချက်မဲ့အိုးတွေကိုထည့်လိုက်ပါမယ်ရှင်ပြီးရင်တော့စနွှဲမှုတ်ထည့်ပါရှင်စားထည့်ပါမယ်ရှင်ပြီးရင်တော့အချိုမှုတ်ထည့်ပါမယ်ရှင်ငပြားရီထည့်မချက်ရပါဘူးเนาะစားနဲ့ပဲထည့်ချက်ရပါမယ်ရှင်ပြီးသွားရင်เนาะကျမတို့အစိမ့်မှုတ်ထည့်ပါရှင်ပြီးရင်တော့ဇီယာထည့်ပါရှင်ဇီယာမှုတ်ထည့်ပါတယ်เนาะပြီးရင်တော့မဆလာထည့်ပါရှင်ပြီးသွားရင်တော့ကျမဂျင်းကိုအခွန်လေးနှွာပြီးတော့ချစ်ထားပါတယ်ရှင်အဲဂျင်းလေးတွေထည့်ပါမယ်เนาะပြီးရင်တော့ကြက်တုံအဖြူအနီးကြိတ်ထားတာထည့်ပါရှင်ပြီးရင်တော့တခါတည်းတေချာလေးကျမတို့နယ်ပေးရပါမယ်ရှင်လုံးပြီးချက်ပါမယ်နော်အမဲသားကိုအဲ့လိုလုံးပြီးချက်တာပို့ပြီးတော့ပြီးတော့ပို့ပြီးတော့အရသာစားကောင်းပါရဲ့ရှင်ပြီးတော့ကျမတို့ဒီအမဲသားကိုပေါ့နော်ဒန်အိုးနဲ့ချိန်ပို့ကောင်းပါရဲ့ရှင်ကျမတို့အိမ်မှာဒန်အိုးမရှိတဲ့အတွက်ဒဲနီလေးနဲ့ချက်တာပါနော်ဒန်အိုးနဲ့ချက်တဲ့အခါကျတော့ပို့ပြီးတော့အရသာကိုပို့ပြီးကောင်းမွန်စေပါရဲ့ရှင်မီးသွေးလေးနဲ့ပေါ့နော်ချက်ရင်တော့ပို့ပြီးတော့ကောင်းပါလေပြီးရင်တော့ကျမစီထည့်လိုက်ပါရှင်အသားတွေကိုတေချာလေးနယ်ပြီးရင်တော့အရသာဝင်အောင်နယ်မယ်ပြီးသွားရင်တော့ကျမစီထည့်ပါတယ်ပြီးရင်တော့ရေထည့်လိုက်ပါမယ်ရှင်ရေကိုတော့အများကြီးမဟုတ်ပါဘူးเนาะနည်းနည်းဆက်ဆက်ကလေးပေါ့အရင်ဆုံးထည့်ပြီးတော့ဒီရေခမ်းကိုအရင်ဆုံးတဲရပါမယ်ရှင်ဟုတ်ကဲ့ကျမအဖုံးလေးပိတ်ပြီးတော့ရေလေးခမ်းအောင်ပေါ့เนาะလုံးပြီးတဲပါတယ်ဟုတ်ကဲ့နည်းနည်းလေးအချိန်ကြာပြီးစူလာပြီဆိုရင်တော့အဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်ပေါ့เนาะလှန်ပေးရပါမယ်ဒီရေလေးကိုခမ်းအောင်အရင်တဲပါမယ်เนาะပြီးမှသာကျမတို့နူးအောင်လို့ရေလေးထည့်ပြီးတဲပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်စောစောကရေလေးနည်းနည်းခမ်းသွားပြီပေါ့နော်ဒါပေမဲ့အမဲသားမနူးသေးပါဘူးနော်အဲ့အတွက်ကျမတို့ရေလေးထပ်ထည့်ပါမယ်ရှင်ဒီအမဲသားကိုနူးအောင်ချက်တဲ့လျှို့ဝှက်ချက်ကတော့အဲ့ဒါပါပဲနော်ကျမတို့လုံးပြီးတော့ချက်တာပို့ပြီးတော့အရသာကိုပို့ပြီးကောင်းပါသေးနော်ပြီးရေလေးအဲ့လိုလေးထပ်ထည့်ပြီးတော့ကျမတို့နူးတဲ့အထိပေါ့နော်ချက်ပေးရပါမယ်ရှင်ဟုတ်ကဲ့အဲ့လိုဖုံးလေးဖွင့်လိုက်တဲလိုက်နဲ့ပေါ့နော်ကျမတို့နူးအောင်တဲပါမယ်အမဲသားလေးနည်းနည်းလေးကျမတို့ဇုံးလေးနဲ့ပေါ့နော်လုပ်ကြည့်ပါမယ်ပြီးရင်တော့ဒါမနူးသေးတဲ့အတွက်ကျမရေထပ်ထည့်ပါရှင်အမဲသားအဲ့လိုလုံးပြီးချက်တာပို့ပြီးတော့အရသာကိုကောင်းမွန်စေပါနဲ့နော်စီတက်မချက်ရပါဘူးရှင်ဟုတ်ကဲ့နည်းနည်းလေးတော့ကြာလေးတည်ပေးရပါတယ်เนาะမီးသွေးနဲ့ဒန်အိုးနဲ့ဆိုရင်တော့ပိုကောင်းပါတယ်မီးသွေးလေးကိုအရန်မီးအများကြီးမဟုတ်ဘဲနဲ့မီးသွေးမြင်းမြင်းလေးနဲ့ဒန်အိုးလေးနဲ့တည်ရင်တော့အမဲသားပိုကောင်းပါတယ်ရှင်ဟုတ်ကဲ့ကျမအရသာနီးကြည့်တယ်ပေါ်တဲ့အတွက်ကျမစားလေးထပ်ထည့်ပါရှင်ငပြားကြီးလုံးဝထည့်မချက်ရပါဘူးเนาะရတာနီးကြည့်ပါမယ်เนาะ
ဟုတ်ကဲ့နူးအောင်လို့ပေါ့နော်ကျမတို့အဲ့လိုလေးပဲစိတ်ရှည်လေးနဲ့ဖုံးလေးဖွင့်လိုက်ပိတ်လိုက်နဲ့တည်ပေးရပါမယ်ဟုတ်ကဲ့အခုဆိုရင်တော့အမဲသားဟင်းလေးတစ်ခွက်ရပါပြီရှင်တကယ်ချင်းတို့ဒီလိုလေးချက်စားကြည့်ပါနော်အရန်စားကောင်းပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့သမင်းစားလို့လည်းမိန်နဲ့အမဲသားဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်